Alume cosine via chiama chanara mujaba si kya chano di ma riya bai ma sari bu ja ma be chao ya ba le so ro alou di a thin ngaw phit lu so de a chao ya tot tot mya mya ba le alou di tot tot ko a thin ngaw phit de bo no chano ru ga lo ba lu lou de ai lou sin pye jin lo lou ba chano ru ga lo be lou lou de ai lou ko a sin pye jin lo lou ba so lu ri ha alou na patat de kaisa ri a twet alun lwe ku de ya ri ya ni le takhu ko cho di ne nya pyo pya chin ma le no အဲ့ဒီရေနီဟာအလွန်ထူးဆန်းတဲ့ရေနီဟာနီးပါပဲအလုံးနဲ့ပတ်သက်ပြီးအထင်းငယ်တွေဖြစ်တဲ့အချိန်မျိုးမှာအဲ့ဒီရေနီဟာလေးကိုလုပ်ရပါတယ်အလွန်ထူးဆန်းတဲ့အလွန်လဲဆွမ်းပါတယ်နော်အဲ့ဒါကတော့ဘာလဲဆိုတော့ကျွန်တော်တို့ဘယ်နည်းသားသမီးဆိုလုပ်လို့ရတယ်နော်အလုံးနဲ့ပတ်သက်တဲ့ကိစ္စမှာအထင်းငယ်ဖြစ်ရင်အခက်အခဲဖြစ်ရင်အလုံးနဲ့ပတ်သက်ပြီးပြောရဆိုရတဲ့စကားတွေအဆင်မပြေဖြစ်ရင်အဲ့ဒါဆိုရင်ဒီရေနီဟာလေးကိုလုပ်ရပါတယ်နော်ရေနီဟာကတော့ခမင်းချက်တဲ့အခါမှာသမင်းပေါင်းနဲ့ချက်တဲ့အခါဖြစ်စေသမင်းရေငှက်ပြီးချက်တဲ့အခါဖြစ်စေသမင်းအိုးနှက်တဲ့အချိန်ဆိုတာရှိတယ်သမင်းအိုးနှက်အောင်နှက်တဲ့အချိန်ပေါ့နော်အဲ့တော့နှက်အောင်နှက်တဲ့အချိန်မျိုးလေးရှိတယ်အဲ့လိုနှက်အောင်နှက်တဲ့အချိန်ရလို့ရှိရင်ငါပြောသည့်အမှတ်အခွန်မှာပါတယ်နော်ငါပြောသည့်အမှတ်တစ်လုံးရေတန့်တန့်ဆေးရတယ်ဆေးပြီးသွားလို့ရှိရင်အဲ့ဒီငါပြောသည့်အမှတ်ကိုသမင်းပေါင်းနှက်ထားတဲ့အချိန်လေးမှာအဲ့သမင်းပေါင်းလေးတွေကိုအဲ့ငါပြောသည့်နေထည့်ပြီးနှက်ငါပြောသည့်ပါထည့်နှက်လိုက်တာပေါ့နော်ငါပြောသည့်ကအမှတ်အခွန်နဲ့အဲ့လိုထည့်နှက်လိုက်လဲပြီးသွားပြီသမင်းကျက်သွားပြီဆိုပြီးဆွန့်ကတ်တဲ့အခါကျရင်အဲ့သမင်းဥပေါင်းဆိုသမင်းအလယ်ကောင်သမင်းကိုခုပြီးတော့ခုနငါပြောသေးလေးကိုခွာပြီးတော့အဲ့ဒီသမင်းဥပေါင်းပေါ်မှာငါပြောသေးလေးတင်ပြီးတော့မြတ်စွာဘုရားရှင်ကိုဆွန့်ကတ်ရပါတယ်အဲ့လိုမြတ်စွာဘုရားရှင်ကိုဆွန့်ကတ်တဲ့အခါကျရင်ဤကဲ့သို့ဆွန့်ကတ်လိုရတဲ့ကိစ္စကြောင့်ပူပေါင်းဆောင်ရမယ့်အလုပ်တွေလည်းအဆင်ပြေပါစေအလုပ်နဲ့ပတ်သက်လို့ဘယ်လိုကိစ္စရင်းလည်းအဆင်ပြေရပါစေဘုရားဆိုဆုတောင်းမြတ်လုပ်ရပါတယ်အဲ့ဒါဆိုရင်အလုပ်နဲ့ပတ်သက်တဲ့ကိစ္စတွေအတွက်ချောချောမွေ့မွေ့ပြပြလည်းလည်းဖြစ်သွားပါတယ်အဲ့ဒါငါတို့ကဘာတက်ရောက်ရောက်နေလို့နော်နှိပ်ပြမိနေလို့ဘယ်နေ့သားမီးမဆိုဘသူမဆိုသမင်းဥပေါင်းမှာငပြောမှဲ့သည်ကိုပေါင်းပြီးတော့တို့ငပြောသည်ကိုအခွန်တော်ဆွန့်ကပ်လိုက်ခြင်းအပြင်အလုံးနဲ့ပတ်သက်တဲ့အထင်းငော့တွေအခက်အခဲတွေအားလုံးအဆင်ပြေသွားပါတယ်အဲ့ဒါလှူဒန်းရတဲ့အချိန်ကတော့12နာရီမကျော်ခင်ဆွန့်ကပ်တဲ့အချိန်17နာရီပတ်ဝန်းကျင်မှာကပ်လှူနိုင်ပါတယ်အဲ့လှူဒန်းမှုပြီးရင်ခုနှစ်ရက်အတွင်းထဲမှာတည်သာတဲ့အခွင့်အလမ်းမျိုးတိသားတဲ့အထောက်ပံ့မျိုးရလာတတ်ပါတယ်အဲ့တော့အဲ့ဒီငပြောသီးပေါင်းငပြောသမင်းဥပေါင်းငပြောမဲ့လှူတဲ့ဓာတ်ရည်တွေကသမင်းဥပေါင်းဆိုတာနော်သမင်းဥရဲ့အလုတ်သမင်းဥပေါင်းအလုတ်သမင်းဥပေါင်းဆိုတာနော်ပေါင်းလိုက်တဲ့ဥအဖျားဥအဖျားဆုံးမယ်အဲကြောင့်အခွင့်အလမ်းသူရစေတဲ့နမိတ်ရှိတယ်ငပြောသီးမဲ့ကိုပေါင်းလိုက်တာကတော့ဝိဇ္ဇာဗိသိက်ဓာတ်အရာပြောတဲ့စကားတွေအောင်မြင်တယ်ပေါင်းမဲ့ကိစ္စတွေအစဉ်ပြေတယ်ချောချောမွေ့မွေ့ဖြစ်တယ်နော်ငွေနံနဲ့ပတ်သက်တဲ့ကိစ္စတွေအတွက်ပြင်းပြင်းလဲလဲဖြစ်သွားတယ်အဆင်ပြေသွားတယ်ဆိုတဲ့အဓိပ္ပာယ်ကိုရပါတယ်။ဒါကြောင့်မလို့ကျွန်တော်မိတ်ဆွေများအလုပ်တွေကနေငွေမရလို့အလုပ်သွားတာအဆင်မပြေလို့အလုပ်နဲ့ပတ်သက်လို့အခက်အခဲဖြစ်နေလို့အလုပ်မှာအရန်ကိုပဲကြက်တဲလို့ဘလို့ဖြစ်လို့ဆိုတဲ့ပုံကိုယ်တွေအနေနဲ့ဆိုရင်တော့သမင်းဥပေါင်းထဲမှာငါပြောသည့်မှိုင်လေးပေါင်းပြီးလှူကြည့်လိုက်စမ်းပါဗျာ။နံပါတ်1ငါပြောသည့်လေးတစ်လုံးမယ်ဘာမှမကုန်ကြဘူးနော်။နံပါတ်2တကယ်ကုသိုလ်ရဖို့လမ်းပေါက်ကလေးတစ်ခုဖြစ်တယ်။ခဏခဏလှူကြည့်ပါ။တခါလှူကြည့်ရင်ခொနည်းအတွင်မှာထူးပါတယ်။ကျွန်တော်ငပြောမဲ့ပေါင်းလှူတဲ့အဲ့ဒီကုသိုလ်နဲ့အိုးမှာအုံရေးတဲ့ကုသိုလ်နှစ်ခုကိုတွဲလုပ်ပြီးတော့အကျိုးထူးသွားတဲ့အကြောင်းလေးကိုအင်္ဂလိပ်လို6ရက်နေညကြာရင်ပြောပြမယ်နော်ဘယ်လိုထူးသလဲဘယ်သူတွေကဘယ်လောက်ထူးသွားလဲဆိုတာလေးကိုပြောပြမယ်တချို့ရေရံလေးတွေကလွယ်လွန်းလို့ပြောပြမှာတော့ခက်တယ်လုံလိုက်အရန်အကျိုးထူးသွားရရှိပါတယ်မိမိရဲ့စိတ်ဆန္ဒယုံကြည်မှုတရားတရားတကယ်ကြည်ညိုလေးစားမှုတန်ရှင်းမှုနဲ့စိတ်ခွန်အားပြည့်ဝမှုတွေဟာကုသိုလ်ရဲ့အကျိုးအဟုန်ကိုချက်ချင်းရစေတာဖြစ်ပါတယ်ဒါကြောင့်မလို့သမင်းဥပေါင်းလေးနဲ့ငါပြောသေးနေလှူတာပဲကွာလို့ short တော့เสียမလို့တော့အကျိုးပေးတာဖြစ်တာကြောင့်နောက်ရက်နေ့မှာကိုယ့်အလုပ်ကိုင်လေးတွေအခွင့်အလမ်းပေါ်အောင်အဆင်ပြေအောင်เนาะသမင်းဥပေါင်းနဲ့ငါပြောပေါင်းလေးလှူပြီးတော့စူတောင်းကြည်ဆိုင်ဆမ်းပါလို့ဒီနေ့ညရေရာစကားလေးပါပါတယ်เนาะနောက်တစ်ခုလေးစကားကြုံလို့ပါဒီအကြောင်းလေးကเนาะကျွန်တော်ခဏခဏလဲကျွန်တော်စီမှာဒီဟာလေးမေးလို့ပါလူတွေမှာတောင်တောင်အဆင်မပြေမှုဆိုတာခဏခဏဖြစ်တယ်ဥပမာဆိုပါဆိုတိန်နေနေတဲ့တောင်မိဘနဲ့သားသမီးနဲ့လဲတခါလေးကြာအဆင်မပြေဘူးတခါလေးတငယ်ချင်းအချင်းချင်းအဆင်မပြေဘူးတခါလေးမိတ်ဆွေရင်းကြီးတွေအချင်းချင်းနော်စားဖို့တောက်ဖက်အာခင်းမိန်နဲ့လူချင်းတွေအဆင်မပြေဘူးအဲ့လိုအဆင်မပြေတာကအဖူးအကျိတ်ဖြစ်သွားတာပဲအဖူးအထစ်ဖြစ်သွားတာပဲပေါ့နော်တောင်တောင်နဲ့အဖူးအထစ်ဖြစ်သွားတာပဲအဲ့ဒါကိုကျွန်တော်တို့ကဒီကောင်ငါ့ကိုတိတ်အစာမပြေဘူးဖြစ်နေတယ်ဒီကောင်ငါအစာမပြေဘူးဖြစ်နေတယ်လို့တင်စားလို့ရှိတယ်ဒါကြောင့်မလို့တောင်တောင်နဲ့ဂျားထဲမှာဆက်ဆံရေးမှာပဋိပက္ခတွေဖြစ်လာလို့အဖူးအထစ်တွေဖြစ်လာလို့အဆင်မပြေမှုတွေဖြစ်လာရင်အစာကြည်စည်မှုမှာဆူတောင်းစာလေးရေးပြီးတော့ဘုန်းကြီးတစ်ပါးပါးကိုလှူလိုက်ရဟန်းတန်ခါတစ်ပါးပါးကိုလှူလိုက်ရင်
ကိုနဲ့အဖူးတစ်ဖြစ်နေတဲ့အစာမချေဖြစ်နေတဲ့သူနဲ့ပြည်လဲသွားတယ်ဗျတခါတခါမဟုတ်ဘူးနော်တခါတခါမဟုတ်ဘူး3-4ခါကိုရှိပြီ5-6ခါကိုရှိပြီအဲ့လိုပဲမိတ်ဆွေတွေအချင်းချင်းနဲ့ပြော့ပြတယ်ပြဿနာအဖူးတစ်ဖြစ်နေတယ်အာတခါတည်းကဒေါသတွေရန်ထွက်နေရတယ်အာယဉ်ခံတာပေါ့နော်အဲအဲ့ဒါမျိုးအစာချေစည်းဆိုတာအဓိပ္ပာယ်ကတော့အစာချေစည်းဆိုတာလွယ်တယ်ဗျ तू ကအစာချေစည်းဆိုတာအဖူးအထည်တွေကြီးသွားတယ်အစာကြီးတယ်နော်မကြည်မညက်ဖြစ်နေရကြီးတယ်ပေါ့ဗျာအဲ့တံပိတ်တိတ်ကလေးတခုရတယ်ဂမ်မီယာသဘောအရာအဲ့အလှူကုသိုလ်တွေကချက်ချင်းအကျိုးပေးတယ်အာကြီးကြီးညက်ညက်ဖြစ်သွားတယ်ပြည်လဲသွားတယ်အောင်မြင်သွားတယ်ပေါ့နော်ကဲအဲ့တော့ကိုဗစ်ကာလဆိုတော့တခါလေးတောင်းနေတောင်းနေလဲဗာမုဒ္ဒရနဲ့ထပြီးတော့မကြည်မလဲဖြစ်ရင်ဖြစ်ကြတာအဲ့တော့ကိုနဲ့သိမကြည်မလဲဖြစ်တဲ့အပေါက်လန်းတွေများနေတယ်ဆိုရင်ပြည်ပြည်လဲလဲဖြစ်ရပါစီလေးစာမျိုးလေးစူတောင်းစာလေးရေးပြီးတော့အစာကြည်သေးဘူးမှရေးပြီးတော့နီးစက်တဲ့ကိုရင်ရဟန်းတန်ကဥစဉ်တပါးပါးကိုလှူနှမ်းလိုက်ပါလို့နော်ကြရလက်ဆောင်လေးပြောလိုက်တယ်အားလုံးကြည်ကြည်နက်နက်ပြပြလေးလေးစိတ်ချမ်းသာသာကိုချမ်းချမ်းမှာရှိကြပါစေဗျာ